Lama February 13 ရက်နေ့မှာနှစ်တရာပြည့်မယ်။ဘူရုံမူနေရာပြည့်ပွဲတော်ကိုလူလက်ရေးဖခင်ကြီးရဲ့မွေးရစာတီနတ်မောင်မှာခုနှစ်ရက်တိုင်ချင်းချင်းသေးချင်းပါဖို့ပြိုတင်ပြင်ဆင်မှုတွေစတင်နေကြပါပြီ။ဘူရုံရာပြည့်အတွက်မြမအစိုးရကူညီထောက်ပံ့တာရောရှိရဲ့လား။ဘူရုံအောင်ဆန်းရာပြည့်မွေးနေ့အတွက်အခုချိန်ထိမြမအစိုးရရဲ့ကူညီပံ့ပိုးမှုမရှိဘူးလို့ရာပြည့်ပွဲတော်ဖြစ်မြောက်ရေးအဖွဲ့ကဦးစုံမင်းကပြောပါတယ်။နိုင်ငံတကာမှာဆိုရင်သူတို့အမျိုးသားခေါင်းဆောင်ကြီးရဲ့အမတ်တရားပွဲတော်ကိုတက်ဆိုင်တဲ့အစိုးရတိုင်းကဒီတိုင်းကြည့်မနေကြဘူးလို့သူကနှိုင်းရှင်ပြောဆိုပါတယ်။ဘုံချုပ်ပါနိုင်ငံခေါင်းဆောင်နိုင်ငံခေါင်းဆောင်ပြီးတော့သူ့ကိုယ်နဲ့ထိုက်တန်တဲ့အမတ်တရားပွဲမှာနိုင်ငံတော်ကပွဲတစ်ပွဲကိုလုပ်အောင်လုပ်တယ်။ဒီလိုရက်ကသူ့နိုင်ငံတော်ကအမှကြည်လည်းမကြည်ရဘူး။အဖွဲ့ပွဲတာလည်းမရှိဘူးမလို့ဘုံချုပ်ကနိုင်ငံတကာမှာသူတို့နှစ်တရားပြည့်တဲ့အမျိုးသားခေါင်းဆောင်ပြောဆိုရင်နိုင်ငံတော်ကြည့်မနေဘူးပေါ့။ဘိုင်းကူကြီးရမှာ။သူတို့တင်တာတစ်ချိန်ချိန်မှာတော့သူကတည်းကနေပါလာမှုလို့ထင်တယ်။ခုချိန်ကြီးတော့ဘာမှမတော့မကြားဘူး။2015 February 9ရက်နေ့ကနေ13ရက်နေ့ထိပြင်ပမဲ့ဘူဂျုတ်ရာပြည်ပွဲတော်မှာမြမလွတ်လပ်ရေးဖခင်ကြီးကိုဂုံပြုတဲ့ပြာခန်းဒီဘူဂျုတ်အကြောင်းပြိုင်ပွဲနဲ့စာပေဟောပြောပွဲတွေချော်ပြေပွဲတွေထည့်သွင်းမှာဖြစ်တယ်လို့ညပိုင်းတွေမှာတရားပွဲတွေထည့်သွင်းသွားမယ်လို့ဆိုပါတယ်။ဘူဂျုတ်ရာပြည်ပွဲတော်ကိုလူတွေပိုသိအောင်နဲ့ရံမုံငွေထည့်ဝင်နိုင်ဖို့အခုလို9လလောက်လူတွေကကြိုတင်ပြင်ဆင်နေတာဖြစ်ပြီးကုန်ကြစိတ်ကကြက်သိန်းထောင်ချီနိုင်တယ်လို့ဥဇော်ဝင်းကပြောပါတယ်2015ခုနှစ်ဖေဖော်ဝါရီလမှာကျင်းပမှာပြင်မဲ့ပွဲကိုအခုဒီ2014ခုအခုဒီလဒီချိန်ကနေစပြီးတော့စတင်ပြီးတော့အားလုံးလည်းသိရှိနေအောင်အလူဝင်လည်းပေါဝင်နေအောင်မိမိဖြတ်နိုင်တဲ့အတိုင်းအတာနဲ့ပေါဝင်ပြီးတော့မှတ်ဖို့ကူညီနေအောင်ဒါစောစောအချိန်ယူပြီးတော့အသိပေးပါခြင်းဖြစ်တယ်ဒီဘောတော့ကုန်ကြမဲ့စိတ်ကသိမ်းပေါင်းပေါက်ပန်းရှိမဲ့လို့ဒါမှန်းပါတယ်သို့တော်လည်းရော်လောလောဆယ်ရံမုံငွေစူးစူးတဲ့အဆင့်မှရှိပါတယ်ရာပြည့်ပွဲတော်ဟာနတ်မောက်သားတယောက်တိုင်းပြည်အတွက်ဘလို့တောင်းဝင်ထမ်းခဲ့တယ်လဲဆိုတဲ့အချက်ပုံလွင်မှုသာအဓိကဖြစ်တယ်လို့ဆိုပါတယ်။နတ်မောက်မျိုးကဘူဂျုတ်အောင်ဆန်းရုပ်ထုရှိတဲ့ရာပြည့်ပွဲတော်ကျင်းပမယ်ကွင်းဟာစီပင်ကပိုင်နာကြောင်းအသုံးပြုခွင့်ရဖို့တောင်းခံထားပြီးပွဲတော်ကျင်းပဖို့အတွက်တော့ခွင့်မတောင်းဘူးလို့ဦးစော်မင်းကပြောပါတယ်။မြမဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ရာပြည့်ပွဲတော်ကိုတက်ရောက်ပြီးကျမဖေဖေအကြောင်းဟောပြောဖို့နဲ့အချိန်မှကပီးကြောက်စာတိုင်းဆက်ကလုတ်နှိပ်ဖွင့်ပေးဖို့သူတို့အဖွဲ့ကတောင်းဆိုထားတယ်လို့ဆိုပါတယ်။ဘုံချုပ်ကိုနှစ်တရာပြေလို့ဝင်းနေတဲ့မှာလို့လားခုမကြရမှာလောက်ရမယ်ဆိုရင်တော့နည်းနည်းအတိတ်မရှိဘူး။အဲ့တော့ဦးတို့ကနှစ်တရာပြေခွဲဟာအာနာပယ်ဝင်တော့အတိတ်တင်ကြခုမကြမရလဲဦးတို့အလုပ်ဝင်ဘုံချုပ်ရာပြေပွဲတော်အတွက်ရံမုံငွေရှာဖွေရေးကို NLD ပါတီနဲ့ပန်းရဲလန်တို့ကအကူအညီပေးနေပြီးကုန်ကြမဲ့ဈေးမကမိသေးဘူးလို့လည်းဆိုပါတယ်။